ဒီနေ့မှာတော့အင်ကြီးတက်ထဲတဲ့ပဲရှိတဲ့သူတွေအတွက်အထူးသတင်းလာပြောပြပေးမယ်ဟုတ်ပါတယ်အသက်တို့တွေအချိန်စက္ကန့်မိုင်းလေးအတွင်းမှာပဲလွယ်လွယ်ကူကူနဲ့ပေါ့နော်ကိုယ့်ရဲ့အင်ကြီးကိုကာလာတစ်မျိုးပြီးတစ်မျိုးချင်းလို့ရစေမယ် AI အကြောင်းကိုဒီဗီဒီယိုလေးထဲမှာလာပြီးတော့မျှဝေပေးသွားပါမယ်ဆိုတော့အသက်တို့တွေတူတူဗီဒီယိုလေးကိုကြည့်လိုက်ကြအောင်ကြည့်ပြီးသွားပြီဆိုလို့ရှိရင်လည်းအသက်ရဲ့ channel လေးကို subscribe လုပ်ပြီးတော့ဘေးကခေါင်းလောင်းလေးကိုနှိပ်ခဲ့ပေးဖို့လည်းမမေ့နဲ့နော် Audio Jungle. အရင်ဆုံးအသက်တွေကကိုယ့်ရဲ့ဖုန်းထဲမှာရှိတဲ့ browser တစ်ခုတည်းဝင်လိုက်မယ်အသက်ကတော့ Chrome browser ထဲဝင်မယ်ပေါ့နော်ပြီးသွားပြီဆိုလို့ရှိရင်ဒီပေါ်မှာရှိတဲ့ search bar လေးမှာကိုဘာရိုက်ရှာလိုက်ရမလဲဆိုလို့ရှိရင်အသက်တွေဒီလိုမျိုးလေးပေါ့နော် playground AI ဆိုပြီးတော့ကိုကရိုက်ပြီးတော့ရှာလိုက်မယ်ဆိုလို့ရှိရင်ဒီလိုမျိုးလေးကြလာတဲ့တဲကမှအပေါ်ဆုံးမှာရှိတဲ့ playgroundai.com ဆိုတာလေးကိုလက်ကလေးနဲ့တစ်ချက်ထောက်ပြီးဝင်လိုက်မယ်ဝင်ပြီးသွားပြီဆိုလို့ရှိရင်တော့အသက်တို့ဒီညာဘက်ပေါ့နော်အပေါ်ဆုံးမှာရှိတဲ့ create ပေါ့နော်အဲ့ဒီ create ဆိုတာလေးကိုလက်ကလေးနဲ့တစ်ချက်ထောက်လိုက်မယ်โอเคပြီးသွားရင်ဒီလိုမျိုးလေးကြာလာလိမ့်မယ်ကြာလာတဲ့အချိန်မှာအသက်တို့တွေဘယ်ထဲသွားရမလဲဆိုလို့ရှိရင်ကျတော့ဒီအောက်နားလေးနည်းနည်းလေးရွှေ့လိုက်ပေါ့နော်နည်းနည်းလေးရွှေ့လိုက်လို့ရှိရင်အသက်တို့ဘာလေးတွေ့ရမလဲဆိုလို့ရှိရင်ဒီမှာဒီ image ပေါ့နော်ဒီ import image to edit အဲ့ဒီနေရာလေးကိုလက်ကလေးနဲ့တစ်ချက်ထောက်မယ်ထောက်ပြီးသွားပြီဆိုလို့ရှိရင်ကိုအင်ကြီးကာလာ change ကျင်တဲ့ဓာတ်ပုံကိုပေါ့နော်ကိုရဲ့ phone gallery တွေကနေပြီးတော့တွားယူလိုက်မယ်ဥပမာအနေနဲ့အသက်ကတော့ဒီပုံလေးတစ်ပုံကိုယူပြမယ်အဲ့ခါမှာပုံလေးကဝင်လာပြီပြီးသွားပြီဆိုလို့ရှိရင်ပုံရဲ့ညာဘက်ထောက်မှာရှိတဲ့ add max ဆိုတာလေးကိုလက်ကလေးနဲ့တစ်ချက်ထောက်မယ်ထောက်ပြီးသွားပြီဆိုလို့ရှိရင်ကိုယ့်ရဲ့လက်ကလေးနဲ့ဓာတ်ပုံလေးပေါ်ကိုအင်ကြီး change ကျင်တဲ့နေရာလေးပေါ့နော်ဆိုတဲ့အခါကျတော့အင်ကြီးအရောင်ချိန်မှာဖြစ်တဲ့အတွက်ကြောင့်မလို့ကိုယ့်ရဲ့အင်ကြီးရှိတဲ့နေရာလေးတွေကိုကိုယ့်ရဲ့လက်ကလေးနဲ့လိုက်ပြီးတော့ဆွဲပြီးတော့ဆက်လက်မှတ်လိုက်မယ်ပေါ့နော်ဒီဆက်လက်နံပါတ်တာပြီးသွားပြီဆိုလို့ရှိရင်တော့အသက်တို့ဘာလုပ်ရမလဲဆိုလို့ရှိရင်ကိုယ့်ရဲ့လက်ကလေးကိုအပေါ်လေးနည်းနည်းလေးပြန်ဆွဲလိုက်ပေါ့နော်အပေါ်လေးနည်းနည်းဆွဲလိုက်မယ်ဆွဲပြီးသွားပြီဆိုလို့ရှိရင် edit instruction ဆိုတဲ့အောက်မှာရှိတဲ့ box လေးထဲမှာကိုကဘယ်အင်ကြီးကာလာကိုချိန်ကျင်တာလဲကိုချိန်ကျင်တဲ့ကာလာကိုစာသွားရိုက်ပေးရမယ်ဥမာအနေနဲ့အသက်ကတော့ change outfit ပေါ့နော် change outfit ကာလာနောက်ပြီးဆိုလို့ရှိရင်2ဘယ်ကိုချိန်မှလဲဆိုလို့ရှိရင် red ပေါ့နော်အသက်ရဲ့ဒီအင်ကြီးလေးကိုအနီရောင်ချိန်မယ်ဆိုပြီးတော့စာလေးရေးလိုက်တယ်ရေးပြီးသားပြီဆိုလို့ရှိရင်အောက်မှာရှိတဲ့ generate ဆိုတာလေးကိုလက်ကလေးနဲ့တစ်ချက်ထောက်ပြီးတော့နှိပ်လိုက်မယ်နှိပ်ပြီးသားပြီဆိုလို့ရှိရင်အသက်တို့သူ loading လုပ်နေရလေးကိုခဏဆောင်လိုက်မယ်โอเคဒါဆိုလို့ရှိရင်တော့အသက်တို့တွေဒီဘာလဲဆိုလို့ရှိရင်ကိုခုနကအင်ကြီးကအပြာပေါ့နော်ဒါပေမဲ့လို့အခုဆိုလို့ရှိရင်ကိုဆက်လက်မှတ်တာကိုတော့ပို့ပြီးတော့တက်တက်ရရလေးမှတ်ပေးပေါ့နော်ပြီးသွားပြီဆိုလို့ရှိရင်ကိုချင်းကျင်တဲ့အရာကိုချိန်ပြီးသွားပြီဆိုလို့ရှိရင်သိမ်းမယ်ဆိုရင်ပုံကိုလက်နဲ့ကြာကြာလေးဖြည့်ပြီးတော့ download image ဆိုရင်ဒါကိုယ့်ရဲ့ပုံလေးကကိုယ့်ရဲ့ phone gallery တွေကိုမြန်မြန်ဆန်ဆန်လေးအတွင်းမှာပဲရသွားမှာဖြစ်ပါတယ်ရှင်